Google, Amazon, Meta နဲ့ Microsoft နည်းပညာကုမ္ပဏီကြီးတွေကလုပ်သားအင်အားတွေကိုရှော့ချလိုက်တာကြောင့်ပြီးခဲ့တဲ့လတွေအတွင်းမှာလူတောင်းနဲ့ချီအလုပ်လက်မဲ့ဖြစ်ခဲ့ကြပါတယ်ဒီကုမ္ပဏီကြီးတွေကညာနာလုပ်သားအင်အားတွေရှော့ချနေတဲ့တစ်ချိန်တည်းမှာပဲတချို့လုပ်ငန်းတွေမှာတော့လုခလာစာတိုးပေးနေတဲ့ကြားကကာယလုပ်သားရှားပါးနေတဲ့အကြောင်း Keith Kosinski သတင်းပေးပို့ထားတာကိုတော့မမျှသစင်အောင်ကအပြည့်ဆုံးတင်ပြပေးပါလိမ့်မယ်ရှင်အသက်29နှစ်ရှိပြီးဖြစ်တဲ့ Alec Antigani ကသူ့ရဲ့မိသားစုစီးပွားရေးလုပ်ငန်းကိုလုပ်ကိုင်ဖို့အတွက်အလုကထွက်ခဲ့တာပါ2022ဟာသူမိသားစုပိုင်းဖီလ်ကိုရေပိုက်လုပ်ငန်းအတွက်ငွေကြေးအရအဆင်ပြေတဲ့နှစ်တစ်နှစ်ဖြစ်တယ်လို့2023မှာလည်းပို့ပြီးတော့တိုးတက်ကောင်းမွန်လာမယ်လို့သူကမျှော်လင့်ပါတယ်။ I am looking to hire အလုပ်သမားခန့်မှုတောက်လျှောက်ရှာနေတာပါ။တပတ်တစ်ခါလူတွေ့ခေါ်ပါတယ်။ဗုဒ္ဓူးနေတိုင်းလူတွေ့စစ်ပါတယ်။အထူးသဖြင့်ကာယောဂါကာလာရုံးကအလုပ်တိုးခန့်ထားခဲ့တဲ့ဤပညာပိုင်းဆိုင်ရာကုမ္ပဏီကြီးတွေကအခုခါမှာအလုပ်သမားရှော့ချနေတဲ့အချိန်မှာတချို့လုပ်ငန်းတွေမှာတော့ကာယလုသားအင်အားရှားပါလာနေပါတယ်။ I got laid off. အလုကရက်ဆိုင်ခံရတဲ့ Google ကုမ္ပဏီကအလုရက်ဆိုင်ခံရတဲ့အသဖြင့်သူတို့ကပြောဆိုသွားတာပါ။ပြီးခဲ့တဲ့ဇန်နဝါရီလတဲ့ Google ကုမ္ပဏီကအလုသမားအင်အား12,000ရှော့ချခဲ့ပါတယ်။နိုဝင်ဘာလတုန်းကတော့ Meta ကုမ္ပဏီကအလုသမားအင်အား11,000ရှော့ချခဲ့ပါတယ်။ Microsoft နည်းပညာကုမ္ပဏီကြီးကလည်းအလုသမား10,000လောက်ရှော့ချခဲ့ပါတယ်။ဒီလိုစီးပွားရေးဆွေးမှုကနေကြုံတွေ့ရဖို့ရှိတယ်လို့စီးပွားရေးကျွမ်းကျင်သူတချို့ကသုံးသပ်ပေမဲ့ကဏ္ဍအသီးသီးမှာတက်ရောက်မှုကတော့ကွဲပြားနိုင်ပါတယ် Different people are going to experience ကဏ္ဍလိုက်စီးပွားရေးကြဆင်မှုပုံစံကွာခြားနိုင်ပါတယ်ကာယလုသားတွေမကြုံရတဲ့စီးပွားရေးကြဆင်မှုမျိုးညာနာလုသားတွေကြုံရတာမျိုးလည်းဖြစ်နိုင်ပါတယ်ကာယလုသားတွေရှားပါလာတာကြောင့်တချို့ကုမ္ပဏီတွေကလုခလာစာတိုးပြီးပြီးတော့ခေါ်ယူနေကြပါတယ် As long as there's a shortage in workers အလုပ်သမားရှားပါလာတာနဲ့အများလုခလာစာတွေတိုးပြီးလာမယ်လို့တော့ညွှန်လင်းရပါတယ်အခုလိုကာယလုသားရှားပါမှုပြဿနာနဲ့ကြုံရတာဟာကောလိပ်ကျောင်းတက်ဖို့ပဲရည်တန်းကြပြီးတည်ယူမှုပိုင်းအားနေတာကြောင့်ဖြစ်တယ်လို့လည်းသုံးသပ်ကြပါတယ်အခုလိုပြဿနာကြုံရတာကကျွန်တော်မြင်ရသလောက်ပြောရရင်ကောလိပ်ကျောင်းတက်ပါသာပြောတဲ့အကျင့်ကဖြစ်နေကြတာတကယ်တည်ယူဖို့ကပိုပြီးတော့ရေးကြီးတာပါဒါကိုချိန်ညှိဖို့လိုအပ်တယ်လို့လည်းတချို့ကရှုမြင်ပါတယ် Our industry does not develop ကျွန်တော်တို့လုပ်ငန်းမှာနည်းပညာမဖွင့်ဖြိုးရင်တော့အလုပ်သမားရှားနေမှာပေါ့လူငယ်တွေလုံးမမဟုတ်ဘူးအခုမျိုးဆက်တစ်တွေကနည်းပညာနဲ့လဲပတ်နေကြတာပါကျွန်တော်တို့ခင်နဲ့မတူဘူးညာနာလူသားတွေကိုနည်းပညာကုမ္ပဏီကြီးတွေကအလုပ်ကရှော့ချရက်ဆိုင်လိုက်တာကြောင့်နည်းပညာကုမ္ပဏီအသေးစားတွေအတွက်တော့အရေးချင်းပြေးသွားတဲ့အလုပ်သမားတွေရလာနိုင်တာကအကျိုးမြတ်တစ်ခုဖြစ်ပါတယ်တဖက်မှာလည်းကာယလူသားတွေကိုလိုအပ်ချက်အရလုခလာစာတိုးပေးနေတာကြောင့်စီပွားရေးကအထိုက်အလျောက်တက်တာစီနိုင်မယ်လို့ကျွမ်းကျင်သူတွေကခန့်မှန်းကြပါတယ်ရှင်